အားလုံးပဲမင်္ဂလာပါခင်ဗျာဒီတစ်ခေါက်မှာတော့စာရေးဆရာမင်းမြတ်သူရာရေးသားခဲ့တဲ့ပြိုတိုင်းကြိုက်တဲ့နေ့စီခိုင်းဆိုတဲ့ဝတ္ထုဇာတ်လမ်းအပိုင်း2ကိုတင်ဆက်ပေးသွားချင်ပါသေး။ကဲအစီအစဉ်စလိုက်ရအောင်။တိန်ညိုနဲ့ဩဘာတို့ဟာရွာနဲ့ဝေးကွာခဲ့ပေမဲ့လည်းမနာရဲ့ဘက်နဲ့ဆက်လက်ပြေးလွှားနေပါသေး။သူတို့သွားရလမ်းမှာအလင်းရောင်ကြီးစိုးမှုဟာလျော့ပါလာပါသေး။ညအမောင်ချိန်မှာတော့အနီးနားရွာကိုရောက်လာပါသေး။ရွာကိုရောက်တဲ့အခါမှာရွာစုံမှာရှိတဲ့အင်ကြီးတဲ့အင်ကိုဥတီပြီးတော့ပြေးပါသေး။အဲ့ဒီအိမ်မှာတော့သူတို့ရဲ့မိတ်ဆွေလှဲသမားတယောက်ရှိပါသေး။လှဲသမားထံကိုသွားပြီးတော့မြို့ပေါ်ကိုအလောတရှိသွားလို့ကြောင်းပြောတဲ့အခါလှဲသမားကလည်းတိန်ညိုနဲ့ဩဘာတို့ရဲ့ပတ်ချောက်ဝိုင်းကိုနှက်သက်သူဖြစ်တာကြောင့်အရေးတီယူလိုက်လံပို့ဆောင်ပေးပါသေး။တိန်ညိုနဲ့ဩဘာတို့လည်းမြို့ပေါ်ကိုရောက်ဖို့အတွက်အလောတကြီးဖြစ်နေပါသေး။သူတို့နှစ်ယောက်ရဲ့အမူအရာကိုကြည့်ပြီးတော့လှဲသမားကသင်္ကာမကင်းဖြစ်ရတဲ့နေပါအောင်ဗျာခမရတို့ကဘာဖြစ်လို့ဒီလောက်ထိမြို့ပေါ်ကိုရောက်ဖို့အတွက်အလင်းလုံနေရတာလဲလို့မေးတဲ့အခါတိန်ညိုနဲ့ဩဝါတို့လည်းတယောက်မျက်နှာတယောက်ကြည့်ရင်းနဲ့ကျုပ်တို့ရဲ့ရွာရွာဦးကျောင်းဆရာတော်ကြီးနာမကျန်းဖြစ်လို့ဗျဒါကြောင့်မြို့ပေါ်ကိုတက်ပြီးတော့ဆရာဝန်ပေးမလို့ဒါကြောင့်ကျုပ်တို့အလောတကြီးဖြစ်နေတာလို့ပြောတဲ့အခါလှဲသမားကလည်းအထိတ်တလန့်နဲ့ဟေးဆရာတော်ကြီးကနာမကျန်းဖြစ်နေတယ်ဟုတ်လားလွန်ခဲ့တဲ့နှစ်ရက်ကပဲဆရာတော်ကြီးကိုကြက်ကြက်မမာနဲ့ဖူးတွေ့လိုက်ရပါတယ်ဘလို့များဖြစ်တာပါလဲလို့ပြောတဲ့အခါဩဘာအထစ်ထစ်အငေါငေါနဲ့မဟုတ်ဘူးဗျဆရာတော်ကြီးကမနေ့ရက်ထိအကောင်းဒီနေ့မနက်မှရှောင်းတခင်ဖြစ်သွားတာဒါကြောင့်ကျုပ်တို့လည်းအလောတကြီးမျိုးပေါ်ကိုပြေးဖို့အတွက်လုပ်နေရပါလို့ပြောပါတယ်ဒီခါလဲသမားကလည်းဆရာတော်ကြီးအတွက်ဆရာဝန်ခေါ်မဲဆိုရင်ကျုပ်စောင့်နေပါမယ်လို့ပြောတယ်မစောင့်နဲ့တော့ဗျာရှားတယ်ကျုပ်တို့မျိုးကနေပဲဂျုံရလဲသမားကိုခေါ်ပြီးတော့ပြန်ခဲ့မယ်လို့ပြောတဲ့အခါလဲသမားကလက်ကပြပြီးတော့ဟာမဖြစ်ဘူးမျိုးပေါ်ကလက်သမားထက်ခေါ်ရင်ခမရတို့အချိန်နေထက်ကုန်ပါဗော့ကျုပ်ပဲဆရာတော်ကြီးအတွက်ကုသိုလ်ယူပြီးတော့စောင့်နေပါမယ်ဗျာလို့ပြောပါတယ်ဒိန်ညိုနဲ့ဩဘာတို့လည်းလက်သမားကိုစကားပြန်မပြောတော့ဘဲနဲ့စိတ်လုံချစွာလှဲပေါ်ကိုပါသွားကြပါတယ်သူတို့ရဲ့လှဲရလဲညအတော်နဲ့တဲ့အချိန်မှမျိုးကိုရောက်ပါတယ်မျိုးပေါ်ကိုရောက်တဲ့အခါလက်သမားကဆရာဝန်ကြီးရဲ့အိမ်ကိုမောင်းနှင်သွားပါတယ်ဒိန်ညိုနဲ့ဩဘာတို့လည်းလက်သမားရဲ့အပြုတ်မှုကြောင့်အခက်တွေ့နေကြပါတယ်လက်သမားကလည်းလှဲပေါ်ကနေအောင်းဆင်းပြီးတော့ကလားဆရာဝန်ကြီးရဲ့ခြံတကားကိုတဝုံဝုံအတံမီအောင်လှုပ်ခတ်နေပါ रे ဆရာဝန်ကြီးကလည်းတကားကိုတဝုံဝုံလှုပ်ခတ်တဲ့အောင်ကြားရတဲ့အခါဒေါသတကြီးနဲ့ညာကြီးအချိန်မတော်လူနာလာပင့်ပြန်ပြီးနေတူတယ်ကွာငါမှအေးစေးနားဖို့အချိန်တော့မရှိတော့ပါလားလူတွေကဘာဖြစ်လို့ဒီလောက်ထိကျမ်းမာကြီးချိုးတဲ့နေကြလဲဒီမြို့မှာဘာဖြစ်လို့ငါတယောက်တည်းဆရာဝန်ဖြစ်နေရတာလဲလို့မကြေမနက်ရေရွတ်ကအဲ့ရဘောကနေလူလဲထားပါ रे လဲသမားကလည်းဆရာဝန်ကြီးရဲ့အိမ်မှာမီးအောင်မမြင်ရတာကြောင့်အတံပြဲကြီးနဲ့ထွက်မလာမချင်းအော်ဟစ်ခေါ်နေပါ रे တိန်ညိုနဲ့ဩဘာတို့လည်းတယောက်မျက်နှာတယောက်ကြည့်ရင်းနဲ့ခေါင်းကုပ်လိုက်ကြပါ रे ဒီခိုက်မှာပဲအိမ်ထဲကနေကလားဆရာဝန်ကြီးထွက်လာပြီးတော့ဟဲ့လူတွေဘာဖြစ်လို့ညတကောင်အချိန်မှာအတံပြဲကြီးနဲ့လာပြီးတော့អော်နေရတာလဲကိုလူတလောက်ထိအတံပြဲကြီးနဲ့អော်နေပုံထောက်ရင်တော့မွေးလူနာရှိလို့ပဲဖြစ်မယ်ဒီမဲ့ကျုပ်ကိုအသေးစားကြည့်စမ်းမွေးလူနာရှိတိုင်းကျုပ်ကလိုက်မွေးမပေးနိုင်ဘူးဒီအနီးနားမှာဝမ်းဆွဲဖွားကြီးရှိတယ်ဒေါ်ကျင်ချင်းဆိုတာသူပဲသူ့ကိုတော့ခေါ်ဇန်းလို့လမ်းကြောင်းလွှဲပေးပါ रे ဒီခါလှဲသမားကမန်းကရန်လက်ကပြပြီးတော့ဟာမွေးလူနာမဟုတ်ပါဘူးဗျာမဲဇလီကောင်ကဆရာတော်ကြီးအသေးအတန်ဖြစ်နေလို့ပါလို့အော်ဟစ်ပြောဆိုပါ रे ဒီခါဆရာဝန်ကြီးကလည်းမျက်လုံးပြူသွားပြီးတော့ဘာဆရာတော်ကြီးအသေးအတန်ဖြစ်နေတယ်ဟုတ်လားနေပါဦးဗျာဘယ်အချိန်ကလေးကအသေးအတန်ဖြစ်တာလဲလို့မေးပါ रे ဒီခါလှဲသမားကလည်းတိန်ညိုနဲ့ဩဘာဘက်ကိုလှည့်ကြည့်ပါ रे တိန်ညိုကအတန်တုံတုံရင်ရင်နဲ့ဆရာတော်ကြီးနေလေကလေးကမူးမေ့လဲသွားတာပါအခုအဲ့ရာကနေမထနိုင်ဘူးမူးမေ့လဲနေပါတယ်လို့ပြောပါတယ်ဒီခါကလားဆရာဝန်ကြီးကလည်းမျက်မှောင်ကျုပ်ပြီးတော့ကောင်းပြီဒါဆိုရင်မင်းတို့ဒီနေရာမှာခဏလေးစောင့်နေငါအခုချက်ချင်းထွက်ခဲ့မယ်လို့ဆိုကာအိမ်ထဲကိုကမန်းကရန်ပြေးဝင်သွားပါတယ်လဲသမားကတော့တိန်ညိုနဲ့ဩဘာဘက်ကိုလှည့်ကာဆရာတော်ကြီးတို့တော့အသက်အန္တရာယ်စိုးရိမ်စရာမရှိတော့ပါဘူးဒီဆရာဝန်ကြီးကအလွန်ဆေးလိုက်တာဗျသူ့ရဲ့လူနာတွေအဖိတ်စင်ရှိတယ်လို့မကြားဘူးလို့ပြောပါတယ်။တိန်ညိုနဲ့ဩဘာတို့လည်းတယောက်မျက်နှာတယောက်ကြည့်ပြီးတော့ဒုက္ခပါပဲလို့ရေရွတ်လိုက်ကြပါတယ်။မကြာခင်မှာဆရာဝန်ကြီးကဆေးအိတ်ကိုဆွဲပြီးတော့ထွက်လာရင်ခတ်ပါတော့မယ်။အဲဒါကြောင့်တိန်ညိုလည်းလှဲသမားလက်ကနေရှောင်ပြေးဖို့အတွက်အကြံတစ်ခုရသွားပြီးတော့ခဏလေးဗျာကျုပ်တို့မောင်ရည်ထဲမှာအပေါ်လေးသွားလိုက်ဦးမယ်။ခင်ဗျားဒီမှာပဲစောင့်နေပါလို့ပြောကဩဘာရဲ့လက်ကိုဆွဲပြီးတော့အမောင်ရည်ထဲကိုပြေးပါတော့တယ်။မောင်ရည်ထဲကိုရောက်တဲ့အခါတိန်ညိုကမတို့ဒီနေရာနေပြီးတော့ထွက်ပြေးမှဖြစ်မယ်။မကြာခင်မှာဆရာဝန်ကြီးစေးရိတ်ဆွဲပြီးတော့ထွက်လာရင်ခက်ကုန်တော့မယ်လို့ပြောလိုက်ရ။ဩဘာကလည်းခေါင်းညိတ်ပြီးတော့
แม่เนี่ยกว่าทีนี้อันนี้มีอันส่งพี่มาพี่ไม่รู้สึกอ่ะนายเอาตาเล่นตัวมาเนี่ยวิ่งเอาพี่แกไปแต่เจ้าตัวลาบีเนาะหมอแป้นนั่นเนี่ยล่ะเจ้าขนาดมีน้าลายไปเลยมีดมีอยู่แล้วยันเนี่ยต้องเข้าใจเชื่อพี่เนี่ยเจ้าได้สิยิงตาลุนี่ไปทีเชื่อมาไปตัวด้วยเชื่อเด็ดมาแล้วในดมีเอี่ยวมีเอี่ยวมีเอี่ยวไปทีขาดใจอยู่อะไรแล้วในดมีเอี่ยวที่ตัวแรกแล้วยูทูบอยู่ฮะโหมาแล้วในดมีเอี่ยวนี่ไปละ ตัวจีเนียอยู่ได้ไล่ลาวิเทนเอลูกอยู่หรอโอ้บาลเลยตัวชาจีวีตัวจีเนียอยู่ได้หรอพี่นายอูไปเลยเดี๋ยวพี่เลี้ยพี่มาบอกมาดูดีนี่น่ามาเว้มาเอ็กโคบิโดปงนี่มาพี่เมลูกอยู่บาลีตัวรู้ว่ารู้ดูดามูเนี่ยเป็นตัวบีมาเดียสสวยขนาดยาละเจ้ารู้จู้รู้เวอมีไทยแลนด์ต้องลงนี่บาลีที่ใครมาเว้แล้วในดามียาวมีอ่ะตัวรู้เนี่ยพี่นี่ก็ลาบาลีทอลูมีอ่ะอันนี้ก็มีอะไรค่ะไปเลยมีอ่ะพี่นี่จะเอาตัวยาบาลี ไปเลยมีอะไรเสียจีตัวใหญ่ในตัวหลังนี่จะไปดีเชนดูเอาเทียไปเลยเดียวกะขมิ้นรู้ตัวนี่จะแบบอยู่เจ้าดีมาป้อตัวอะไรเอาไม่รู้สึกอ่ะเตยโยในอวบารูปองอันนี้เลยชงป้องนี่อยู่ยาวสีลาบารีที่ขาดเตยโยในอวบารูเลยที่ตั้งพี่บีโร่ไปเลยกูสั่งจีนี่บารีคุณอาไปเลยในดูน้าวถ้าพอไปเลยเดียวเลยปลาลาบารีไปเลยในอู่รู้เตยโยในอวบารูสีเดชงป้องเชื่อมายาบีโร่ป้อตัวนี่จะบารีเตยโยในอวบารูเลย ตู้อันนี้เจมี่มาที่มันสีบูดอะกำลังก็ได้อนาคตสุดเลยอะไรที่ข้าป้อตัวนี้เดี๋ยวไปเดียวกันแล้วพี่บีโร่ฮะชาวเนี่ยพาเลยกว่ามวยมีอะไรหรือเอาไปบารีที่ข้าเจนี่ไปเลยกันเลยมีว่ามามวยไม่ใช่บ้ากว่าเจ้าพันบีโร่เจ้าเป็นสมานิโกเกย์สักกูบีอย่างเลวไปยังสิยันเนี่ยต้องเข้ากว่าเอ็มอาร์เอสซีเอ็มเบจันดีเดเซียวินจีอะลาคอเลยกว่าตู้เอ็มอาร์ยังสั่งบีโร่ลุจูดมีอะไรยังนี่เดี๋ยวลุบย้อนเลยอะ เดี๋ยวนี้เอาไปรู้เลยรู้ไหมเอาตัวไปรู้ไปเลยมีอะไรสักคราวน่าสนใจไปดิที่เขาไปเลยเดือดอ่ะนี่จะมาตู้เอ็มมาลุจูดมีอะไรยาวนี่เอาเสียวินจีอ่ะเป็นอะไรลุบอยู่ตีเลือดลุบไม่ไรอ่ะเจ้าเนี่ยไปเลยเดียวกันเลยเด็กเขาเสียวินจีอ่ะแกงกองตัวละกว่าทีนี้ยันนี่ไปเมื่อสิ่งก่อนยาวลุเสียวินจีอ่ะเป็นผู้เกิดดีเลยไอ้รู้ว่าเสียวินจีอ่ะเจ้าเจ้ามาสิเกิดดีเลยเด็กอ่ะคุณลุจูดมีอะไรอ่ะเสียวินจีมันเจ้ามาบุษบ
ပလိန်နှူးရဲ့စကားကိုနားထောင်ပြီးတော့တိန်ညိုနဲ့ဩဘာတို့လည်းထိတ်လန့်တုန်လှုပ်သွားပြန်ပါလေ။သူတို့သွားရောက်ခဲ့တဲ့ဆရာဝန်ကတိုက်တိုက်ဆိုင်ဆိုင်ပဲမနှက်ခင်းရမှမဲစလီကုန်းရွာဆရာတော်ကြီးကိုဖူးမြော်သွားတယ်လို့ဆိုပါတယ်။ဒီခိုက်မှာပဲပလိန်နှူးကအရှိကိုရောက်နေနေတဲ့ပလိန်များရဲ့နောက်ကိုကမန်းကထန်ပြေးလိုက်သွားပါတယ်။တိန်ညိုကတော့တပြင်းချပြီးတို့နှစ်ယောက်ရဲ့ကံကြမ္မာဆိုးလို့မာတယ်ကွာ။ရွာကနေလူသတ်မှုနဲ့မတရားစွဆွဲခံရလို့မြို့ကိုပြေးလာတယ်။မြို့ကိုရောက်ပြန်တော့ဆရာဝန်ကြီးကိုပြန်ပေးဆွဲမဲ့လူစိုးတမျှတွေဖြစ်နေပြန်ပြီလို့ညင်ညူလေရာဩဘာကလည်းအေးလေကွာစိန်တိန်ညိုနဲ့စိန်ဩဘာတို့ရဲ့အဖြစ်ကတော့စိုးလာကြီးလားနိုင်ငံကျော်ပညာသေးကြီးဖြစ်မလားလို့အောက်မိတယ်အခုတော့လူသက်ဝရမ်းပြေးတွေဖြစ်နေပါရောလားဒုက္ခပါပဲဗျာလို့ဇက်တန်နှောပြီးတော့ညင်ညူပါတယ်ဒီခါတိန်ညိုကလည်းတို့ဒီညတော့ဒီမှာအဲ့လိုမဖြစ်ဘူးဒီမျိုးကနေဝေးရအောင်ပြေးမှဖြစ်မယ်လို့ပြောပါတယ်ဒီလိုဆိုရင်တော့ဒီနေ့ညမအဲ့ရတော့ဘူးပေါ့ကွာမတို့တော့ကံကြမ္မာဆိုးပြီရွာမှာလည်းလူမတက်ဘဲနဲ့လူတက်သမားလို့ဆွဆွဲခံရတယ်မြို့ကိုရောက်တော့လေတိုက်တိုက်ဆိုင်ဆိုင်ဝရံပြေဖြစ်လာပြန်ပြီကွာဂျိုဆိုးဝင်နေတာပဲလို့ပြောတော့တိန်ညိုကခေါင်းညိတ်ပြီရွာဆုံမာနေတဲ့လူမိုက်စင်ကြီးရဲ့စကားကိုငါသွားသတိရတယ်ငါတို့စီကိုတကြီးရဲ့စာရောက်တော့စင်ကြီးကပြောတယ်မလားဒါဟာထောင်ချောက်တစ်ခုဖြစ်နိုင်တယ်တဲ့တိတ်အံဩဖို့ကောင်းတယ်စင်ကြီးပြောတာလည်းမှန်တာပဲငါတို့ကလူတက်သမားရဲ့ထောင်ချောက်ထဲကိုဝင်သွားတာကွာဒီလိုဆိုရင်ငါတို့စာရေးပြီးတော့ဆက်သွယ်တာတကြီးမဟုတ်ရလားတကြီးစာမှာတကြီးစာအစ်စ်ပါကွာတကြီးရဲ့အကျွေးစင်းရမှတ်တဲ့လက်ရေးကိုငါသိပါတယ်ပြီးတော့ငါတို့စာလာပေးတဲ့ကိုရင်သားကြီးကလည်းတကြီးကိုယ်တိုင်ပေးခန့်လိုက်တာလို့ပြောတယ်မလားဒါကြောင့်ငါတို့စာရေးပြီးတာတကြီးပဲဖြစ်ရမယ်အေးမင်းမှန်တယ်ဒီလက်ရေးကိုငါလည်းမှတ်မိပါတယ်တကြီးလက်ရေးဖြစ်ဖို့တော်တော်များတယ်ဒီလိုဆိုရင်သူ့ရဲ့ညီကိုတတ်တာတကြီးမင်းများဖြစ်နေမလားဟာကွာမင်းကလေတကြီးနဲ့သူ့ရဲ့ညီကအင်မတန်ချစ်တာကွာအမွေကိစ္စနဲ့ပတ်သက်ပြီးတော့တက်ဖြတ်ရအောင်လည်းမဖြစ်နိုင်ဘူးတကြီးရဲ့ညီကလည်းလူပြိုကြီးကွာသူ့မှာလိုချင်တတ်မှတ်စိတ်လည်းရှိတာမဟုတ်ဘူးပြောရရင်တော့ခက်ပါတယ်ကွာဘာဒီမှမသိတော့ဘူးဒါရီတာထားဒီကိစ္စတွေကိုနောက်မှတွေးမယ်လောလောဆယ်တော့ဒီမျိုးကနေဝေးတဲ့နေရာကိုပြေးမှဖြစ်လိမ့်မယ်မနှက်ဆိုရင်တော့ပလိတ်တွေမြင်သွားကြလိမ့်မယ်လို့ဆိုကဒိန်ညိုကဩဘာကိုလက်ဆွဲပြီးမြို့ပြင်ကိုရောက်အောင်လို့အမြန်ဆုံးလှမ်းခဲ့ပါတယ်
ဒီအချိန်မှာတိန်ညိုတို့ဖမ်းဆီးဖို့အတွက်ကြံရွယ်ထားတဲ့ပလိမားကလည်းဆရာဝန်ကြီးရဲ့အိမ်ရှိမှာကြံရွယ်ခဲ့တဲ့လဲသမားကိုဖမ်းဆီးဖို့အတွက်ပြင်တဲ့အခါလဲသမားအထိတ်တလန့်နဲ့ဟာကျုပ်ကဘာဖြစ်လို့ဖမ်းတာတော့ကျုပ်ကဆရာဝန်ကြီးကိုလာပစ်တာအဗျလူစိုးတမျှမဟုတ်ဘူးလို့ပြောတော့ပလိတယောက်ကလဲသမားရဲ့နရင်ကိုဖြောင်းကနေရိုက်ပြီးဟဲ့ကောမင်းနဲ့အတူပါလာတဲ့လူစိုးနှစ်ယောက်ဘယ်လိုရောက်သွားပြီလဲလို့မေးပါတယ်လဲသမားကလည်းအထိတ်ထိတ်အလန့်လန့်နဲ့သူတို့အပေါ်သွားမယ်ဆိုပြီးတော့ဟိုဘက်ကိုထွက်သွားပါတယ်။ဘာများဖြစ်လို့လဲလို့ပြောကမှောင်ရေးဘက်ကိုလက်ညှိုးညွန်ပြပါတယ်။ဒီခါပလိများကလည်းတိန်ညိုနယ်ဩဘာတို့ထွက်ပြေးသွားပြီဖြစ်ကြောင်းရိပ်စားမိပြီးတော့ဓမြနှကောင်တော့ဟိုဘက်ကိုပြေးပြီးဟဲ့ပလိတွေအားလုံးလူစုခွဲပြီးတော့လိုက်ကြလို့ဩဟစ်အမိန်ပေးပါတယ်။ပလိများကလည်းတိန်ညိုနယ်ဩဘာတို့ထွက်ပြေးသွားတဲ့လမ်းအတိုင်းလမ်းနှိပ်တံပြီးအောင်တဝင်းဝင်းနဲ့လိုက်ကြပါတယ်။တိန်ညိုနယ်ဩဘာတို့လည်းအတန်ကြာအောင်သွားလာပြီးတဲ့နောက်အနောက်မှာလူတန်သူတန်များကိုကြားလို့လှည့်ကြည့်တဲ့အခါလက်နှိပ်တံပီးရောင်တဝင်းဝင်းနဲ့အနောက်ကလိုက်လာတဲ့ပလိများကိုတွေ့ရပါတယ်။ဒီအခါတိန်ညိုကပလိတီကတော့ငါတို့ရဲ့နောက်ကိုလိုက်လာပြီဟဲ့။လဲသမားနဲ့တွေ့သွားပြီထင်တယ်။ဒုက္ခပါပဲ။ငါတို့အမြန်ပြေးမှဖြစ်မယ်။ဒီအချိန်မှာပလိတီငါတို့ကိုဖမ်းမိသွားရင်တော့လူတတ်မှုရောပြန်ပေးမှုရောကြံတဲ့အမှုတွေကလည်းနည်းမှာမဟုတ်ဘူးလို့ဆိုကပလိများနဲ့ဝေးရအောင်ပြေးကြပါလိမ့်။ပလိများကလည်းတိန်ညိုနဲ့ဩဘာရဲ့နောက်ကိုလက်နှိပ်တံမီးအောင်တဝင်းဝင်းနဲ့အဆက်မပြတ်လိုက်ကြပါရင်ပလိတ်တို့ရဲ့ခရာမှုတ်တန်ကြောင့်ပတ်ဝန်းကျင်တစ်ခုလုံးစူညံပွက်လောရိုက်နေပါရင်တနီယာကိုရောက်တဲ့ချိန်မှာတော့တိန်ညိုနဲ့ဩဘာတို့လည်းလမ်းတလဲမှာပြိမ့်ပြီးသွားပါရင်ဩဘာကလည်းပလိတ်များကိုအထိတ်တလန့်ကြည့်ပြီးတော့ပလိတ်တွေချားထဲမှာငါတို့နှစ်ယောက်ညှက်ပူးညှက်ပိတ်ဖြစ်နေပြီဒုက္ခပါပဲဘယ်နဲ့လောက်ကြမလဲလို့မေးတဲ့အခါတိန်ညိုကပတ်ဝန်းကျင်ကိုမျက်စိကစားပြီးတော့ဒီအနီးနားအိမ်တိမ်မှာဝင်ခိုးမှဖြစ်မယ်ရှေ့ဆက်ပြီးတော့သွားလို့လည်းမရတော့ဘူးနောက်ဆုတ်လို့လည်းမရဘူးညှပ်ပူးညှပ်ပိတ်ဖြစ်နေပြီလို့ပြောကအနီးဆုံးအိမ်တိမ်ရဲ့ခြံစည်းကိုတိုးကပ်လိုက်ပါတယ်ခြံစည်းကိုကြော်တက်ပြီးတော့အတွင်းထဲကိုရောက်တဲ့အခါနှစ်ထပ်တိုက်ရင်တလုံးတွေ့ရပါတယ်အဲ့ဒီအိမ်လေးရဲ့အောက်ထပ်အခန်းတစ်ခန်းထဲမှာမီးရောင်လင်းလုံနေပါတယ်တိန်ညိုကပတင်းပေါက်ကိုလက်နဲ့တွန်းဖွင့်ကြည့်ရအလွဲတကူပွင့်သွားကြောင်းတွေ့ရတာကြောင့်ပတင်းပေါက်ကိုဖွင့်ပြီးအိမ်အတွင်းထဲကိုဝင်ခဲ့ပါတယ်ဒီအချိန်အခန်းထဲကိုမျက်လုံးဝေ့ကြည့်တဲ့အခါကရင်တလုံးမှတ်တင်ကုန်တဲ့အဝတ်ထမိန်များရှိနေတာကိုသိရတာကြောင့်မင်းကလေးတယောက်ရဲ့အခန်းဖြစ်ကြောင်းရိပ်စားမိသွားပါတယ်။ဒိန်ညိုကလည်းလေတန်တီးတို့နဲ့ငါတို့တွေဒီခန်းထဲမှာခဏလောက်ပုန်းနေကြမယ်လို့ပြောပါတယ်။ဒီခိုက်မှာပဲအခန်းတကားဖွင့်တန်အောင်ကြားရတာကြောင့်ဒိန်ညိုတို့ကပုန်းမှုအတွက်နေရာကိုကပန်းကတန်းရှာဖွေကြလိမ့်ရာဂရင်အနောက်မှာရှိတဲ့အဝတ်များလှမ်းထားတဲ့စင်တစ်ခုကိုတွေ့ရပါတယ်။ဒိန်ညိုနဲ့ဩပါလဲစင်ရဲအနောက်မှာကပန်းကတန်းဝင်ပြီးတော့ပုန်းကြပါတယ်။ဒီခိုက်မှာပဲအခန်းထဲကိုလုံကြီးရင်ရှားဝတ်ဆင်ထားတဲ့မိမတယောက်ဝင်ရောက်လာပါတယ်။အဲ့ဒီမိမပြောကမှန်တင်ကုန်ရှိမှမျက်နှာကိုပေါင်တာရိုက်ရင်းနဲ့ကေတီဒေဝီတချင်းကိုသီးဆိုနေပါလေ။ပေါင်တာရိုက်ပြီးတဲ့အခါမှာနှကန်းနေဆိုးနေပါလေ။ဒိန်ညိုတို့ကလည်းညာကြီးအချိန်မတော်အလှပြင်ဆင်နေတဲ့မိမကိုကြည့်ပြီးတော့အံ့ဩနေပါလေ။ခဏကြာမှမိမပြောကအခန်းထဲမှာသူမတယောက်တည်းရှိတဲ့အထင်နဲ့အဝေးစားများကိုလွတ်လွတ်လပ်လပ်လဲလှယ်နေပါလေ။ဒိန်ညိုနဲ့ဩဘာတို့ကလည်းအဲ့ဒီမြင်ကွင်းကိုကြည့်ပြီးတော့မျက်လုံးများပြူးသွားပြီးစိတ်လုံရှားစွာနဲ့ခေါင်းကိုငုံထားလိုက်ကြပါလေ။မိမပြိုလေးရလဲအဝိစားများလဲလှယ်ပြီးတဲ့အခါခန္ဓာကိုယ်အနှက်ပေါင်နာများကိုပုတ်တက်နေပါလေ။ပေါင်နာမုံများကတိန်ညိုတို့ပုံအောင်နေတဲ့ဘက်ကိုလွင့်ပြလာကဩဘာကလည်းပေါင်နာမုံများကိုရှူရှိုက်မိပြီးတော့နှာချေလိုက်မိပါလေ။ဩဘာရဲ့နှာချေတန်းကြောင့်မိမပြိုကအနောက်ဘက်ကိုအထိတ်တလန့်လှည့်ကြည့်လိုက်ပြီးတော့အောင်မလေးရှင်လမ်းလိုက်တာကိုကိုရဲ့ဘယ်တော့ရောက်နေရလဲ။ကြည်စန်းကြည်စန်းခင်ကတော့ခင်တယောက်တည်းရှိရမှလို့လွတ်လွတ်လပ်လပ်တယောက်တည်းအလှတွေပြင်လိုက်ရတာ။ကိုကိုတိတ်ဆိုးတယ်နော်လို့ပြောရင်းနဲ့ဂရင်ခေါင်းရည်ကိုကြည့်နေပါလေ။တိန်ညိုနဲ့ဩဘာတို့သူမနဲ့ချင်းဆူထားတဲ့သူလို့ထင်မြင်နေပုံရပါလေ။အဝတ်တန်းကြီးရဲ့နောက်မှာပုံကွယ်ရင်းနဲ့ထိတ်လန့်တော့လှုပ်နေလေရာမိမပြိုရလဲအဝတ်တန်းရှိရအောင်လှမ်းကြည့်ရင်းနဲ့ကိုကိုကခင်ကိုအခုထိနောက်နေတော့လားထွက်ခဲ့တော့လေခင်ကတော့ကိုကိုကိုမျောအောင်လို့မောလာပြီလို့ပြောပါလေ။ဒီခါတိန်ညိုနဲ့ဩဘာတို့လည်းခေါင်းနှပန်းကြီးသွားပြီးတော့တယောက်မျက်နှာတယောက်ကြည့်လိုက်ကြပါလေ။ခင်ဆိုတဲ့မိမကသူမရဲ့ချစ်သူနဲ့ညာကြီးအချိန်မတော်ချိန်တွေ့နေပုံရပါတယ်။ဒီအခါမှာပဲမိမလာရဲ့ညာကြီးအချိန်မတော်အလှပြင်ဆင်နေတဲ့အကြောင်းရင်းကိုတိန်ညိုတို့သိသွားပါတယ်။အဲ့ဒီမိမကလည်းအဝတ်တန်းရဲ့နောက်လမ်းကြည့်လိုက်ပြီးတော့ထွက်မလာသေးဘူးလား။ခင်စိတ်ဆိုးလာပြီနော်။ခင်ကတော့ကိုယ့်ကိုတွေ့ချင်လို့တိတ်တဆိတ်ချိန်လိုက်ရတာ။ထွက်မလာရင်ခင်ဝင်ခဲ့မှာနော်လို့ပြောလိုက်ရာ။တိန်ညိုတို့လည်းအကြက်တဲတွေ့နေရမှခေါင်းထဲမှာအကြံတစ်ခုရသွားပြီးတော့ဩဘာရဲ့အနီးကိုကတ်ကတီးတိုးပြောလိုက်ပါတယ်။ဒီအချိန်မှာခင်းဆိုတဲ့မိမကလည်းအဝေတန်းကြီးကိုရောက်လာပြီးတော့သူမရဲ့အဝေမြားကိုဖယ်လိုက်တဲ့အခါကြောက်မက်ဖွယ်ရာကောင်းတာကိုမြင်ရတာကြောင့်
ตั้งแต่ตั้งแต่ลูกเห็นแต่บ่าวเอาให้บิดอไม่เมียวต่อไปเลยแต่ยูในอบารูเลยอาม่าวิทยาในบิดอตัวเองไม่รู้เมียวสังคมอยู่กับยันหาตะคุโลตัวเลยมีชามียาวทุกท่ากันแล้วนับพักกันเลยยันหาปูโมยกเบียดเส้นเบียดพยองลูตัวเองน่าเชื่อไปเลยเขียนสุดเลยไม่มาเลยถ้าเอาชกตีเอ็มยันไล่ยาเราเจ้าตั้งแต่ลูกเทมาบิดอไม่เมียวต่อเชื่อไปเลยที่นั่งมาโรแต่ยูในอบารูเลยไม่เมียวนี่เลยไม่มาตัวมาเอ็กเทมบ่าวมาเดินไล่ไป ไม่มาเลยก้าวกูก้าวอุ้งทุ่งเทไปเลยเนี่ยอบาลีดันดีดูเนี่ยตีชาจีดออกมาที่ไม่มาโตล่าเราเองตาเหี้ยเว้ยว่าบีมีหน้าเลยมหาเสน่ห์รูปเจ้าบารีไอ้หน้ามาโรไม่มาเล่าเครื่องมอเตอร์นับยันเอาแต่ยูในอบาลูเลยแค่เนี่ยทว่าเจ้าบารีแต่ยูว่าแล้วในดามีตัวเราด้วยมีอะไรเจ้าโอ้โหดีดีทุ่งจี้อ่ะแค่สิ่งที่คุยกันกันมามีอะไรมีเงินเจ้าที่เรื่องเนี่ยฮะ ที่มาเลยลูเดียวไอ้เบี้ยนี่บาลาลูเปียบารีอบาลเลยเล่จีบีโร่ไอ้เบี้ยนี่เอาเขาอย่าละไม่เมียนี่ยามยาละตู้ยาละเทมาเลยถ้าบ่อยเด็กแกมราจีเนี่ยบาลาลูเปียบารีที่ขาดเตียงว่ามีมังเจ้าเนี่ยที่รู้ว่าแค่สีน้ำมาปูมีแล้วเทมากแกมราไกน่าเลยที่นี่เนี่ยด้วยเจ้าเนี่ยอะไรอ่ะทุกสันนี่จีบาลาแค่เห็นมามีเมียนี่เลยไม่มาตู้ยาอยากจะมาสีดงมาเลี้ยงเงี้ยด้วยไหมตู้นี่อยากเชิดนี่นอนนี่ดงมา แค่สีน้ำมาปูนี่เลยดูอ่ะจะปูยังไงไหมอ่ะรู้เลยอ่ะโตเจ้าเสียเก่าเนี่ยแค่สีว่าล้าลุ่ยที่ตั้งใจจะไปดีข่าวอบาเลยเอ๋กว่าแค่สีน่าเราอย่างนี้เลยดูแต่เห็นบอกว่าไม่มาไม่ตีไม่แน่หรอกนี่มาหูตัวนี้อยากซีไว้ให้ทาราพี่ยังไหมที่ไม่มาตัวใหญ่เลยเงี้ยวจะปูยังไงไปดูอ่ะจะไกลหมดเพลย์ไม่รู้เปล่าเลยอ่ะเดี๋ยวนี้ว่าเลยถ้าโซนนอที่ไม่มาโตสู้ไม่ได้ไม่มาไปตัวเนี่ยใช่หน้าเรื่องเงี้ยหรอ ทีนี้ไปเลยเดี๋ยวสุญญาบ้านนี่ลมมาแล้วเราเทนี่ลูกเปล่าไปเรื่องนั้นเตียงโยนเอาไปรู้เลยเอ็งยังเอาเท่าเล่เล่จิสุยาเส้นเต้ชับเบียวทารีทำไมเนี่ยเห็นเมียเอาตัวยาไปที่ขาดเตียงโยนเลยโฮไม่มาตัวยาเลี้ยงไงล่ะช่วยไม่บุญในดูเลยชับเบียวทารีสิเลยไปสานี่เนี่ยโตไปซาเลจ่ายเอาลูกเปล่าไปเรื่องนั้นเตียงโยนเลยโฮไม่มาตัวยาเลี้ยงไงล่ะช่วยไม่บุญในดูเลยชับเบียวทารีสิเลยไปสานี่เนี่ยโตไปซาเลจ่ายเอาลูกเปล่าไปเรื่อง
ါ रे ဒီခိုင်မှာပဲငတင်းဘွားမင်းမျောနေတယ်မိမမင်းမျောနေရမှာပြန်လည်နှုတ်ထလာပြီးတိန်ညိုနဲ့ဩပါတို့မြင်တဲ့အခါအထိတ်တလန့်အော်ဖြစ်ပါ रे တိန်ညိုကကမန်းကနဲ့လက်ကပြပြီးတော့မချောက်ပါနဲ့ဗျာကျုပ်တို့ကတရေမဟုတ်ပါဘူးလူတွေပါဒုက္ခရောက်နေတဲ့အချိန်မင်းရဲ့အိမ်ထဲကိုခဏဝင်ခိုးတာပါလို့ပြောလိုက်ရချောမောလှပတဲ့မိမလည်းအကြောက်ပြေးသွားရန်ရှိပြီးတော့နေပါဦးရှင်တို့နှစ်ယောက်ကညာကြီးအချိန်မတော်ကျမရဲ့အိမ်ထဲကိုဘာလို့ရောက်လာလဲရှင်တို့ကတခိုးတမရတွေလားလို့မေးလိုက်ရတိန်ညိုကကမန်းကနဲ့လက်ကပြပြီးတော့မဟုတ်ပါဘူးကျုပ်တို့ကလူကောင်းတွေပါဗျာမကောင်းမှုဒုစရိုက်ကိုတသက်မှတစ်ခါမှမလုပ်ခဲ့ဘူးပါဘူးလို့အစာချီပြီးသူတို့ရဲ့စိုးဝါးလာတဲ့ကံကြမ္မာအကြောင်းပြောပြလိုက်ပါလိမ့်ဒီခါမှမိမလှရလဲဩဒါကြောင့်ခုနကတော့ပလိတ်တွေကလက်နှိပ်တမီးတွေနဲ့စူညံပွက်နေရ ਉ ရှင်တို့ကအတော်ရှုပ်တဲ့လူတွေပဲရှင်တို့ရဲ့ရွာမှာဖြစ်တဲ့ပြဿနာကမြို့ပေါ်ကိုရောက်လာရုံနဲ့မကောက်ဘူးကျမရဲ့အကြံစီပါပြတ်ရပြီလို့ပြောတဲ့အခါသူမရဲ့စကားကြောင့်တိန်ညိုကမျက်မှောင်ကျုံပြီးတော့ခမရနဲ့ချိန်ထားတဲ့လူမလားလို့ပြောရလားခမရရဲ့ရွယ်ချက်ကမကောင်းပါဘူးဗျာကို့ကိုယုံကြည်ကိုးစားလို့ရောက်လာတဲ့သူဒီလိုမကောင်းချင်ဘူးတော့မသိမှာဘူးလို့ပြောတဲ့အခါမိမလားလဲတိန်ညိုတန်တော်ကြည့်ပြီးတော့ကျမရဲ့အကြံစီကိုရှင်ကဘာကြောင့်သိနေရတာလဲဟဲအခုမှသတိရတယ်ကျမခေါ်ထားတဲ့တပ်ပုံဆရာဘယ်ကိုရောက်နေတလဲလို့ရေရွတ်လေရာဩပါလက်ညှိုးထိုးပြပြီးတော့ခမ ्या ခေါ်ထားတဲ့တပ်ပုံဆရာဟိုတကားကြားထဲမှာအိပ်ပျော်နေတယ်ကျုပ်တို့ဒီလောက်ထိစူညံနေရအောင်မအိပ်ရာနေမနိုးဘူးလို့ပြောလေရာမိမလားလဲခန်းစည်းနှောက်ပြေးကြည့်ပါလေဒီခါကင်မရာကိုပိုက်ပြီးတော့အိပ်ပျော်နေတဲ့တပ်ပုံဆရာကိုတွေ့ရလေရာမိမလားလဲဒေါသတကြီးတောက်ခောက်လိုက်ပြီးတော့အတော်ကိုအပြင်းထူတယ်ကောသူ့ကိုယုံစားပြီးတော့ငှားရမိတာတိတ်မားတယ်သွားပါပြီရှင်ကျမရဲ့ကံကြမ္မာဦးကညံဖြစ်ပါလေကျမရဲ့အကြံစီတွေအားလုံးရေစုံမျောပါပြီဒီနေ့ညကျမရဲ့ဘဝမှာအပြောင်းလဲကြီးဖြစ်ပေညာရှင့်ဒီလိုဖြစ်ရတာရှင်တို့နှစ်ယောက်ရဲ့အပြစ်တွေလည်းပါတယ်လို့အပြစ်တင်ပြီးတော့ဝမ်ပန်းတနေငိုကြွေးနေပါလေဒီခါတိန်ညိုကခေါင်းကိုခါရမ်းပြီးတော့ဒီနေ့ညခမရဲ့အကြံစီတွေမအောင်မြင်တာကျုပ်တို့နှစ်ယောက်ကြောက်မယ်ထားလိုက်ပါတော့ဗျာအသေးချာစဉ်းစားကြည့်ရင်တော့ဒီကိစ္စကကျုပ်နဲ့မဆိုင်ပါဘူးဘာပဲဖြစ်ဖြစ်ကျုပ်တို့ကြောင့်ခမရမကောင်းမှုဒုစရိုက်ကိုမကျူးလွန်မီတော့ဘူးကိုပေါ်ယုံကြည်ကိုးစားလို့ရောက်လာတဲ့ကိုရဲ့ချစ်သူကိုဒီလိုတော့အကြက်မကင်သင့်ပါဘူးဗျာဒီလိုမကောင်းမှုမျိုးမကျူးလွန်မိတာကျုပ်တို့ကိုကျေးဇူးတင်တဲ့နဲ့လို့ပြောတော့မိမလာတိန်ညိုမျက်မှောင်ကြုံကြည့်ပြီးတော့
Nizamau, Shinwa Bari Bionale. Dininya Jamai Ekane Lamedua, Jamai Lingemia Almeni do Lalu Mivari. Eh? Tidua Kamiazu Maula. Oh, Shinwa Jamau, Lingen and Chain Drivido. Do never that a jounu, double yame. Bido a jack I may look in Harao. Dazoi Dininya Dreamedu, double me I woozoi. Kamia Bapilu double zeal, caught Harale. Egwe. ဒီเจ้านี่ก็ပြောอ่ะเนาะอาชีพอีเปียวมาใช่มั้ยถ้าใบแม้ทีนี้ญาจม้าไอ้ไอ้คันเนี่ยก็ลาไม่ดูอ่ะชินุถินโหลรอลิงเงินหมดวูจม้ามาละแทปองเงินเงินวูเลยยอกจาเตียวไว้สิเดจม้าอ่ะเมม่าเมงลีเตียวဖြစ်တယ်အတွက်မိမကောင်းပန်းပန်တပွင့်ဆိုတဲ့စကားအတိုင်းจม้าတပွင့်နဲ့ဝယ်ပန်းနေကိုယ့်ရဲ့ယောက်ျားကိုဘယ်တော့မှတစ္ဆာမဖောက်ပါဘူးလို့ပြောပါတယ်တင်ညိုနဲ့ဩပါရူကတော့မိမလောက်နားမလည်ဟန်နေရှိန
ကျောက်တော်မနေ့ကျရင်ဒီအိမ်ကြီးကနေခွာမယ်ဒီနေ့ညတော့ဒီမှာနေခွင့်ပေးပါလို့ပြောတဲ့အခါမိမလားတပြင်းချပြီးတော့ဒီမှာဒီအိမ်ကနေရှင်တော့ပဲသွားအောင်မဟုတ်ဘူးကျမလည်းမနေ့ပြန်ဒီအိမ်ကနေခေါင်းနဲ့ဆင်းရမှာရှင့်အဲ့ဒါဒီနေ့ညကျမရဲ့အကြံစီတွေမအောင်မြင်လို့ပဲအလိုဒီအိမ်ကခမရဲ့အိမ်ပဲဗျာဘာကြောင့်ထွက်သွားရမှာလဲဒီအချိန်မှာရှင်တို့နဲ့ကျမကဘဝတူတွေပဲဒီနေ့ညအချိန်ရရင်ရှင်တို့ကိုကျမဘဝရဲ့နောက်ကျောင်းတွေကိုပြပြမယ်ကဲအောက်ထပ်မှာတခုခုသွားစားကြတာဘောလို့ပြောကမိမလားလဲအောက်ထပ်ကိုဥဆောင်ပြီးတော့ထွက်သွားပါလိမ့်အဲဒီနောက်တော့အိမ်ရဲ့အောက်ထပ်မှာရှင်နွေးချမ်းလက်ဖက်တုပ်မြေဘဲလော်များကိုစားတော့ရင်နဲ့စကားဝိုင်းဖွဲ့ကြပါလိမ့်မိမလားရှင်နွေးချမ်းငှဲ့ပေးရင်နဲ့ဒီလိုရှင်ကျမအလွန်ကြွယ်ဝချမ်းသာတဲ့မိဘတွေစီကနေပေါက်ဖွားလာတဲ့တူဦးတီတော်သမီးပါအရှင်တော့ကတော့ကျမတို့မိသားစုတွေပိုင်ဆိုင်တဲ့လယ်မြေတွေလက်ညှိုးထိုးမလွှဲအောင်လို့ရှိတယ်။စီဇက်ဆန်ဆက်တွေလည်းအများကြီးပိုင်နေ။ဒါပေမဲ့ကျမရဲ့အဖေအသက်အရွယ်ထောက်လာတဲ့အခါမှာတော့လူခွဲမရှိတဲ့အတွက်ဒီလုပ်ငန်းတွေကိုလုပ်ဖို့အတွက်အခက်အခဲဖြစ်လာတယ်။ကျမကလည်းငယ်စဉ်ကတည်းကမိဘအလိုလိုက်ထားတဲ့သူဆိုတော့မိဘလက်ငုတ်စည်းဝါးရုပ်စိတ်ဝင်စားဦး။ရွှေသူမင်းကလေးနဲ့အငိမ်ပွဲကြည့်လိုက်ဓာတ်ဆက်တစ်ချင်နားထောင်လိုက်တဲ့အချိန်ကုန်လွန်ခဲ့တယ်။ဒီလိုနဲ့ကျမအတွက်ခင်ပွန်းလောင်းရှာတဲ့အဖေဟာလူရုပ်မှမြင်အေးကိုတွားတွေ့တယ်မြင့်အေးဆိုတဲ့သူဟာအဖေရဲ့ရှေ့မှာတော့လူကြီးမိဘတွေကိုအင်မတန်ရိုသေလေးစားတဲ့သူဖြစ်ဟန်ဆောင်နေအဖေနဲ့အမေကိုတွေ့ရင်အလုံးမဲလေးစားတဲ့ဟန်နဲ့ဆက်ဆံနေမြင့်အေးကလူလိမ့်ပြီးပြီးအဖေအဖျံအမြောက်ပင်လည်းအလုံးမဲကောင်းနေဒါကြောင့်အဖေနဲ့အမေဟာသူ့ကိုအလုံးမဲသဘောကျပြီးတော့တမန်အဖြစ်လက်ခံခဲ့တယ်မြင့်အေးကမြို့ပေါ်မှာအလောက်ကိုင်မင်မင်ရရမရှိပဲရောင်60လောက်နေတဲ့သူရရေးရွာရေးမှာစိတ်ဝင်စားသလိုလိုငငယ်ရွယ်ရွယ်နဲ့ဘာသာရေးကိုင်းဆိုင်သလိုလိုနဲ့မြို့ပေါ်မှာအလုံးမလုံးပဲရောင်60လုံးနေတဲ့သူကျမရဲ့ဖေကမြို့ပေါ်ကဖေရမှာခေါ်ဘကကြီးဖြစ်တော့ရောင်60မြင်းနဲ့တိကျွမ်းခဲ့ရတယ်မြင်းအေးကလည်းယောဂီဝိဇ္ဇံဝေ့ပြီးတော့လူကြီးတွေရဲ့ရှေ့ကိုရောက်ရင်ဂုံတော်ပရိရေဘာတွေစိတ်လူထင်ကြီးအောင်လို့မြတ်တာတုတ်တွေဘာတွေရုပ်ပြတယ်ထင်ရှားကြော်ကြားတဲ့ဆရာတော်ကြီးရဲ့တရားတွေကိုအမြဲတမ်းကိုးကားပြီးတော့အခုခေတ်လူငယ်တွေကဘာသာတရားကိုင်းဆိုင်မှုမရှိကြအောင်ပြောတယ်လူကြီးသူမတွေကိုလည်းရိုသေလေးစားမှုမရှိတဲ့အတွက်အလုံးမဲ့စိတ်မကောင်းဖြစ်ကြအောင်ပြောတယ်ပြီးတော့လက်ကြောတင်းအောင်မှအလုံးမလုံးစားခြင်းတဲ့အတွက်ဘာသာရေးရောင်ရောင်ဘာရောင်ရောင်ဘန်းပြပြီးတော့ဖြည်းဖြည်းစားတော့နေရပဲသူ့ရဲ့စကားတွေကိုတော့ကျမရဲ့မိဘတွေကအလုံးမဲနှစ်သက်တယ်မြင်အေးကိုသူတော်ကောင်းလို့ထင်ပြီးကျမနဲ့ပေးစားရင်တသက်လုံးစည်းစိမ်ဥစ္စာတွေမပြောက်ပြက်ပဲနဲ့စိတ်ချမ်းသာစွာနေထိုင်ရမယ်လို့မျှော်လင့်တယ်မြင်အေးကလည်းလူလေလူနက်တယောက်ဖြစ်တဲ့အတွက်ကျမရဲ့မိဘတွေကသူ့ကိုသဘောကျနေကြကြအောင်ရေးစားမိတယ်ကျမကတော့မြင်အေးရဲ့ဟန်ဆောင်မှုတွေကိုအရင်တော့မရေးစားမိခဲ့ပါဘူးသူတို့ကောင်းတယောက်လိုမျိုးအင်မတန်လောက်ပြလုံးတဲ့အတွက်ကျမကကြည့်လို့မရခဲ့ဘူးဒါပေမဲ့မိဘနှစ်ပါးရဲ့စကားကိုမပယ်ရှားဝင်တဲ့အတွက်မြင်အေးကိုကျမလက်ထပ်ခဲ့ရတယ်မြင်အေးကကျမနဲ့လက်ထပ်ပြီးတော့မချခင်ပါပဲသူ့ရဲ့မင်းသားကောင်းဆောင်းတဲ့ဘလူးရုပ်ဟာတဖြည်းဖြည်းပေါ်လွင်လာတာပါပဲဘန်ကောက်လုံးကြီးနဲ့ပေတင်ရှူးဖနက်ကိုစီးတယ်ရွှေကျဲသီးတက်ထားတဲ့အင်ဂျီကိုဝတ်တယ်မြတ်တာတုတ်နဲ့ဂုံတော်ပရီးကိုစွန့်လွှတ်ပြီးတော့အရှင်တော်ကကြိတ်ပုံးတောက်တဲ့အရက်ကိုပေါ်တင်တောက်တယ်ကျမမိဘရဲ့စီးပွားရေးကိုမမေ့ရရမလို့ပဲလောင်ကစားဝိုင်းနေမှာပဲအချိန်ကုန်တယ်။နေမျိုးလေးတွေမှာလှည့်ပြီးတော့လောင်ကစားရတာကိုအားမရလို့ရန်ကုန်မြို့ကိုတက်ပြီးတရုတ်တထဲတွေဘာတွေနဲ့အကြီးအကျယ်လောင်ကစားလုပ်တယ်။သူ့ရဲ့မိုင်မဲမှုကြောင့်ကျမရဲ့မိဘတွေပိုင်ဆိုင်တဲ့လေယာတွေစီဇက်ဆန်ဆက်တွေကိုပါဆုံးရှုံးခဲ့ရတယ်။မိဘတွေကလည်းအချိန်နောက်တော့မှမြင်အေးရဲ့ရုပ်မှကောက်ကျစ်မှုတွေကိုရိတ်စားမိခဲ့တယ်။မြင်အေးကကျမကိုအားရအောင်ပေါင်းသိမ်းပြီးတော့6လအကြာမှာအနီးနားမြို့ဝအိမ်တိုင်မှာမိမတွေနဲ့ဖောက်ပြန်တယ်။အဲ့ဒီမိမတွေကလည်းအင်မတန်စီးစိမ်ဥစ္စာတွေကိုမမောတဲ့မိမတွေပဲမြင်အေးကညီမ3ယောက်နဲ့တိတ်တိတ်ပုံဖောက်ပြန်တယ်
นี่น้ำอยู่มาสิเดซีซั่นสันสัตย์เดียวต่อยเอาซีซีโบ้ด้วยขยี้ทว่าไม่สูบีดอกหลังจากตัวเราเดดีเจ้าเดียวจะมาไม่บาดดีเดียค่ะซีดีใครจีกวยกันยารีตัวเราอย่าไปยอกาเจ้าเอ็งทาวิกันมาเก้าเงียรีจะมาไอ้พวกเราเลยลงมาขยี้หน้าตะเคียนจารีน้าสมารอมีบ้านบ้าเลยลุยออกมาไม่เอียไปยอกาเจ้าไหมเสียเสียน้าเสียงกวนลงตัวจารีดีเชียร์สาบีดอกจะมาไอ้พวกเราทุกข์เงียรีสัญญาลุยเอา เมียเอ๋จะมาเมียเนี่ยซีซีเอาลงในสัตย์เดี๋ยวสัตย์จะจบเดี๋ยวตัวใหญ่ใช้หน้ามือเลยเจ้าจะมาเอ็มยันมาเสียเสียไม่เสียอย่างทันยารียากเลยตัวเนี่ยตัวเนี่ยอะไรเชียร์จะมาดูดอกล็อกกางเงียบบ้าไปหลบย้อยเนี่ยซึ่งมันก็หันเนี่ยไม่มีอะไรซีจ้าละบารีแต่ยูเนี่ยอบารูอะไรเอ็งทาวิกกำกังชาดูตัวมาเอพี่อยู่จีเนี่ยก็ยูน่าตันนี่บารีแต่ยูว่าสลับไปหรอที่เราที่ยูมาเก้าเจริญตัวมีอะไรขมิ้นสามบ้าไม่เนี่ยกว่าเชื่อมูดอ่
းစားခဲ့တယ်။ဒါပေမဲ့သူကကျမရဲ့မိဘတွေထားရခဲ့တဲ့အတွင်းပစ္စည်းတွေမကုန်မချင်းကျမရဲ့အနာအနေမခွာခဲ့ဘူး။ကျမစီဟာရွှေတွေလောဘယတနာတွေကိုနေ့စဉ်ရိုက်နှက်ပြီးတော့တောင်းယူတယ်။အဲ့ဒါနဲ့ကျမကလည်းယုံကြည်ရတဲ့ပင်စင်စားကျောင်းဆရာကြီးတယောက်စီမှာယတနာတွေကိုလှည့်ဝတ်ပြီးတော့အနှံထားခဲ့ရတယ်။ဒါပေမဲ့ဒီလှည့်ဝတ်ချက်ကိုလူရုပ်မှမြင်ရင်သိသွားပြီးရဲ့နောက်မှာတော့ကျောင်းဆရာကြီးကိုပြဿနာရှာပြီးရှိသမျှပစ္စည်းတွေအကုန်ယူသွားခဲ့တယ်။လူရုံမှမြင်အေးရရုံမှကောက်ချက်တဲ့အတွက်ကံကြမ္မာမျက်နှာသာမပေးရလားဘာလားတော့မသိပါဘူးသူလုံးတို့မြတ်အလုပ်တွေအကြီးအကျယ်ဆုံးရှုံးနေသူ့ရဲ့အလုပ်တွေဆုံးရှုံးလေကျမကိုနှိပ်စက်လေးပါပဲနောက်ဆုံးတော့မြင်အေးရရောင်းစရာမကြံတော့တဲ့အတွက်ကျမတို့နောက်ဆုံးပိုင်ဆိုင်တဲ့ဟော်ရီအိမ်ကိုပေါင်ပြီးတော့လောင်းစားလုပ်တယ်နောက်ဆုံးအိမ်ကိုပြန်မရွေးနိုင်တဲ့အဆုံးမှာကျမကိုထားပြီးတော့အိမ်ကနေထွက်ခွာသွားခဲ့တယ်အကျွေးတွေပတ်လေဝိုင်းနေတဲ့အိမ်ကြီးမှာကျမတယောက်တည်းပဲကြံရိတ်ခဲ့တယ်ပြီးတော့ဟော်ရီအိမ်ကိုအပေါင်ခံထားတဲ့လူကမျိုးပေါ်ကတတိမကြီးဒုံဝေရပဲဒီနေ့ညအကျန်စီမအောင်မြင်တဲ့အတွက်တော့ကျမဒီအိမ်ကြီးကနေဆင်းပေးရတော့မှာဘောလို့မချီတင်ခဲ့ဖြစ်ရတယ်ပြောပါရည်ဖဲနေဗျာအိမ်ပေါ်ကဆင်းပေးရတဲ့ကိစ္စနဲ့ဒီနေ့ညကိစ္စဘာတွေများပတ်သက်လို့လဲလာမယ်လေဒီအကြောင်းတွေကိုရှင်းလို့သိအောင်ပြောပြပါမယ်တတိမဒုံဝေရဆိုတာကဥသိန်းကြီးဆိုတဲ့ယောက်ျားတစ်ယောက်နဲ့ပေါင်းနေဥသိန်းကြီးကလည်းဒုံဝေရထက်အသက်10နှစ်လောက်ငယ်တယ်ဒီနေ့ညတော့ယောက်ျားစိုးတွေအကြောင်းကိုပဲပြောရတော့မှာပဲ။သိန်းကြီးကသူ့ထက်10နှစ်လောက်ကြီးတဲ့ဒုံဝေရကိုငွေမှတ်ပြီးတော့လက်ထပ်ခဲ့တာပဲ။သိန်းကြီးကလည်းကျမရဲ့ယောက်ျားမြင်အေးလို့ပါပဲ။ဒုံဝေရပိုင်တဲ့စီးစင်ဥစ္စာတွေကိုနီးအမျိုးမျိုးနဲ့သိမ့်ပိုက်ဖို့အတွက်စူးစမ်းနေတယ်။သိန်းကြီးရဲ့စိုးရတဲ့အချင်းကတော့ဒုံဝေရရဲ့ကွယ်ရာမှာမိမာရီနဲ့ဖောက်ပြန်တာပဲ။အသက်အရွယ်ကြီးတဲ့ဒုံဝေရကိုချစ်ခင်နှစ်သက်လို့ပေါင်းသိမ့်ခဲ့တာမှာမဟုတ်တာ။စီးစင်ဥစ္စာတွေကိုရတာနဲ့ငယ်ရွယ်တဲ့မိမာရီရဲ့နောက်ကိုပဲတခေါက်ခေါက်လိုက်တော့တာပဲ။ဒုံဝေရကလည်းသူ့ရဲ့ယောက်ျားကိုလက်ပူးလက်ချက်ဖမ်းဖို့အတွက်စူးစမ်းနေတယ်။သိန်းကြီးကလည်းတမျိုးရဲသားဖြစ်တဲ့ကျမကိုမျက်စိကျပြီးတော့ချင်းကပ်ဖို့အတွက်စူးစမ်းလာတယ်။ဒါကြောင့်ကျမလည်းရုံမှာကောက်ချက်တဲ့တနာယူသိန်းကြီးကိုအကန့်မခံခဲ့ဘူး။ဒီအကြောင်းတွေကိုတတိမဒုံဝေရရိပ်စားမိတယ်။ဒါကြောင့်တနေ့မှကျမကိုခေါ်ပြီးတော့တိုင်ပင်ဆွေးနွေးတယ်။သူ့ယောက်ျားရဲ့ဖောက်ပြန်မှုကိုလက်ပူးလက်ချက်ဖမ်းချင်တဲ့အတွက်ကျမကိုခေါ်ပြီးတော့အကူအညီတောင်းတယ်။ကျမသာသူ့ကိုအကူအညီပေးနိုင်ခဲ့ရင်တော့ကျမရဲ့ယောက်ျားပေါင်နှံခဲ့တဲ့အိမ်ကိုမသိမ့်ပိုက်ပဲကျမကိုပြန်အပ်မယ်လို့ပြောတယ်။ဒါကြောင့်မို့လို့ကျမလည်းမချန်ကောင်းမစီရတွေကိုကြံစီခဲ့မိတာပါလို့ရှင်းပြပါရည်။ဒီတော့မှဩဘာတို့လည်းမိမလာရဲ့ရည်ရွယ်ချက်ကိုသဘောပေါက်တဲ့ဟန်နဲ့ဒါဆိုရင်တော့ခမ ्या ကိုနားလဲပြီဗျာ။ဓာတ်ပုတ်ဆရာနဲ့ပူပေါင်းပြီးတော့လက်ပူးလက်ချက်ဖမ်းဖို့အတွက်စူးစမ်းတာမဟုတ်လားလို့မေးလိုက်ရာမိမလာကကောင်းကျိပ်ပြီးတော့ဟုတ်ပါရည်။မနှက်ဖြာမနှက်မှာကျမရဲ့အိတ်ခမ်းလေးကိုရှောင်းနေတဲ့တနာယူသိန်းကြီးရဲ့ဓာတ်ပုံကိုဒုံဝေရရဲ့လက်ထဲကိုအပ်နိုင်ရင်တော့ကျမဒီအိမ်ကြီးပေါ်ကနေစဉ်းစားရမလို့ဘူး။အခုတော့ကျမရဲ့အကြံစီတွေမအောင်မြင်တဲ့အတွက်ဒီအိမ်ကြီးပေါ်ကနေဆင်းပေးရတော့မယ်လို့စိတ်ထိခိုက်ဟန်နဲ့ပြောပါရည်။ဒီခါဩဘာကလည်းဂယုဏသက်စွာနဲ့ယောက်ျားတယောက်ကြောင့်ခမရဲ့ဘဝအတောကန်ဆိုးခဲ့ရတာပဲဗျာ။ခမရဲ့ဘဝကိုကျုပ်တို့စာနာနားလည်မိပါပြီ။တကယ်တော့ခမရဆုံးရှုံးသွားတဲ့စီးစင်ဥစ္စာတွေကိုပြန်ရမလားဆိုပြီးတော့အရေးစုံပြီးတော့စူးစမ်းခဲ့တာပါ။အခုတော့ကျွန်တော်တို့ရဲ့ပြောကားကြောင့်ခမရဲ့အကြံစီတွေမအောင်မြင်ခဲ့ရဘူးလို့ပြောလိုက်ရာမင်းမလာလေးကခေါင်းကိုခါရမ်းပြီးတော့တကယ်တော့ရှင်တို့ကြောင့်လည်းမဟုတ်ပါဘူးအကောင်းမြင်စိမ့်နဲ့တွေးတော့ကြည့်ရင်တော့ဒီကိစ္စကကျမဘဝရဲ့အမဲဆက်တစ်ခုပဲဒီလိုအမဲဆက်ထင်မဲ့ကိစ္စမျိုးရှင်တို့ကြောင့်မလုပ်ဖြစ်သွားဘူးပေါ့ပြီးတော့လူရုပ်မှသိန်းကြီးကကျမရဲ့အိတ်ခမ်းလေးကိုယောက်လာရင်ကျမငားထားတဲ့ဓပုံစရာလူပြင်းကြောင့်အောင်မြင်မှာလည်းမဟုတ်ဘူးဒီလူအခုအချိန်ထိအိပ်ပျော်နေတော့ထင်တယ်လို့ပြောရရာတိန်ညိုကရှီမောပြီးတော့ဟုတ်ပါဗျာဒီလူကအခုထိအိတ်တော့မဲကာလာနဂါဝင်စားသလားအောင်မရတယ်လို့ပြောပါရည်ဒီနောက်တိန်ညိုလည်းတစုံတရာကိုသတိရရဟန်နဲ့ဩဒါနဲ့ခုချိန်ထိခမည်းရဲ့နာမည်ကိုကျုပ်တို့မသိရသေးဘူးနော်။ဘာများလဲလို့မေးလိုက်ရ
ไม่มาละตู้บ้านยังมีมาม้าไม่เข็นเพื่อเจ้าเปล่าบีโร่ตู้รู้นู้ยังมีมีเอาเลยไม่มีมาเลยถ้าเจ้าจะโยนในอบาเลยไม่มีเลยยังมีมีเอาเปล่าจ้ากาอะไรเนี่ยม้าไม่เข็นเอ็มมาไปต้องเดินหนีแกไปเลยโอเคว่ากันมั้ยปิวรันใจเด่นนี่สิขายสุดเลยวัตถุสลายอบายเหนียวโร่ทีนี้ม้าแค่ได้ชนะคนปิวบ้าอบายต้องเลยสลายที่สบายต้องมาเพื่อเจ้าสับสไครต์ในบีสามเมียอบายน่าท้องชาวบ้านเอาลูกเปล่าใจเนี่ยน่าสลายไปเลยเจสุมีให้เดมาเลยกันมั้ย